မြန်မာနိုင်ငံကဘောလုံးပရိသတ်အများစုအားပေးနေတဲ့ Manchester United ကနောက်ခံကစားသမားဟောင်း Mikel Sylvester နဲ့ Man U လူငယ်နီးပြတ်နှစ်ဦးဟာ Mandan နဲ့အတူမြန်မာနိုင်ငံကိုရောက်ရှိနေပါတယ်။ Mikel Sylvester ဟာ Manchester United အသင်းကိုအာဟာရစပွန်ဆာအဖြစ်ထောက်ပံ့ပေးနေတဲ့ Mandan နဲ့ Manchester United Soccer School အစီအစဉ်ရမြန်မာနိုင်ငံမှာလူငယ်လေ့ကျင့်ရေး Internship Training ပေးဖို့ရှိတဲ့အကြောင်းသတင်းစာရှင်းလင်းပွဲကိုတော့ February 3ရက်နေ့က Novotel Hotel မှာကျင်းပပြုလုပ်ခဲ့ပါတယ်။Manchester United အသင်းနဲ့တူ Champions League ဖလား Premier League ဖလား FA ဖလားတို့အပြင်အောင်မြင်မှုများစွာရရှိခဲ့ပြီးတဲ့ပြစ်သစ်လက်ရွေးစင်ဟောင်းစီဗက်ဆရာဟာမြန်မာနိုင်ငံကအနာဂတ်ကျယ်ပွင့်ကစားသမားတွေကိုအကောင်းဆုံးလေ့ကျင့်ပေးသွားမယ်လို့ဆိုပါတယ် Youth development is at the heart of this club ဒီကအနေနဲ့ဘောလုံးနဲ့ပတ်သက်ပြီးကျွန်တော်ရဲ့နီးစနစ်တွေအပြင်ပို့ပြီးအောင်မြင်မှုရရှိဖို့အတွက်မြန်မာနိုင်ငံမှာရှိတဲ့အနာဂတ်ကစားသမားကျယ်ပွင့်တက်လေးတွေအတွက်အကောင်းဆုံးလေ့ကျင့်ပေးသွားပါမယ်Manchester United Soccer School အနေနဲ့လည်းဒီမှာရှိတဲ့လူငယ်ကစားသမားတွေအတွက်အကောင်းဆုံးလေ့ကျင့်နိုင်မှုတွေနဲ့အချိန်ပေးမှုတွေလည်းပြုလုပ်သွားမှာပါ။ပြင်သစ်လက်ရွေးစင်ဟောင်းစီဗက်ဆရာနဲ့မယူလူငယ်နီးပြတ်နှစ်ဦးတို့ဟာ February 3ရက်နေ့နဲ့4ရက်နေ့တို့မှာရန်ကုန်မှာရှိတဲ့မြန်မာ U16 Camp ကကစားသမားအချို့နဲ့နီးပြတ်တွေကို Internship Training ပေးဖို့ရှိနေပြီး February 5ရက်နေ့နဲ့6ရက်နေ့မှာတော့တောင်ကြီးမှာရှိတဲ့ကစားသမားတွေနဲ့နီးပြတ်တွေကိုလည်း2ရက်ကြာ Training ပေးသွားဖို့ရှိနေပါတယ်။အဓိကတော့ကျွန်တော်တို့ဟိုဒီလို training အဖြစ်တော့ကျွန်တော်အဓိက football clinic လောက်တယ်ဆိုတာကတော့ကျွန်တော်တို့တကယ် football ဒီမှာရှိတဲ့တကယ်ကိုကျွန်တော်တို့ဟို legend player တွေပေါ့နော် academy ကစားသမားတွေတကယ်ကိုထင်ပေါ်ကျော်ကြားတဲ့ဒီ football clinic ကိုလောက်တာပြီးတော့ effective ကိုဖြစ်တယ်ပေါ့နော်ပြီးတဲ့နောက်တစ်ခါကျွန်တော်တို့ဒီဟာကိုကျွန်တော်လုံချင်းအဖြစ်ကျွန်တော်တို့ဒီမှာရှိတဲ့ကျွန်တော်လူငယ်ကစားသမားတွေဖြစ်တဲ့ကျွန်တော်တို့ဒါအသက်ဆုံးနေတဲ့ကစားသမားတွေရောလူငယ်ကစားသမားတွေရောနောက်တစ်ခါကျွန်တော်တို့ဒီကနေ့ပတ်သက်ပြီးတော့ဘောလုံးနဲ့ပတ်သက်ပြီးတော့သူကတော့ထေချာတယ်ကျွန်တော်တို့ intensive training လုပ်တာဖြစ်တဲ့လို့ဘောလုံးနဲ့ပတ်သက်တဲ့အတွေ့အကြုံတွေဘောလုံးနဲ့ပတ်သက်တဲ့ဒီ coaching တွေကျွန်တော် player တွေတခုတည်းမဟုတ်နီးပြပါကျွန်တော်တို့က intensive training ပေးတော့မှာပေါ့နီးပြပါပါဖြစ်တဲ့လို့ player တယောက်တည်းမဟုတ်ကျွန်တော်နီးပြပါပေးတော့မှာဆိုတော့ကျွန်တော်တို့ဆိုတာရှိတဲ့နီးပြတွေရောကစားသမားတွေရဲ့ဒီ Michael Silva series Mikel Silva ရဲ့ရှိကနေပြီးတော့ရရှိတဲ့အတွေ့အကြုံရတဲ့နေရာကျွန်တော်တို့ယူတော့မှာပေါ့ဒါကြောင့်မို့ကျွန်တော်တို့လည်းတကယ်ကိုကျွန်တော်တို့လူကစားသမားမျိုးကကျွန်တော်တို့ဆိုလာပြီးတော့ training ပေးတယ်ဆိုတာကျွန်တော်တို့ကျွန်တော်ဘောလုံးအတွက်ကိုဟောလို့ကျွန်တော်ကစားသမားတွေကိုအခုမှခံနေတဲ့အတွေ့အကြုံကိုပြောပါမယ်မြန်မာနိုင်ငံက Manchester United ပရိသတ်တွေကိုလည်း Mikel Sylvester ကအခုလိုကျေးဇူးတင်စကားပြောကြားခဲ့ပါသေးတယ် First thank you to all the fans Manchester United fans Manchester United ကိုအပိနေတဲ့မြန်မာနိုင်ငံက Man U ပရိသတ်တွေကိုကျေးဇူးပြုပါတယ်ကျွန်တော်တို့ Man U အသင်းမှာဘလို့အခက်ခဲတွေပဲရှိရှိပရိသတ်တွေရဲ့ passion နဲ့အပိမှုကကျွန်တော်တို့အတွက်ကြီးမားတဲ့ခွန်အားတွေပါဒီလက်ခုပ်တန်တွေကပဲစုဖလားတွေရရှိဖို့တွန်းအားပေးနေတာပါအခုလိုပဲ Manchester United ကိုဆက်ပြီးအပိကြပါဦး